ီးပြည်ဆိုင်ရာရာဇဝတ်မှုတွေလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့အများဆုံးသိတဲ့အမှုတွေရှိပါတယ်ဒါတွေကတော့လူသားမျိုးနွယ်တစ်ခုလုံးကိုကျူးလွန်တဲ့မှု crime against humanity စစ်ပွဲဆိုင်ရာရာဇဝတ်မှု war crime နောက်ဆုံးတစ်ခုကတော့လူမျိုးသုံးတပ်ဖြတ်မှုလို့ခေါ်တဲ့ genocide ဆိုတဲ့ပြည်ပြည်ဆိုင်ရာရာဇဝတ်မှုသုံးမျိုးအကြောင်းကိုနာမည်တွေကြားပူကြမှာပါ genocide လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့မှာအားလုံးသိထားဖို့ကိစ္စတစ်ခုကတော့မတူညီတဲ့လူမျိုးဘာသာရေးအုပ်စုယဉ်ကျေးမှုအုပ်စုနိုင်ငံသားအုပ်စုဒါမှမဟုတ်ရှင်လူမျိုးဖြစ်မှုဒါမှမဟုတ်ရှင်ကျွန်တော်လိင်စိတ်ကွဲပြားမှုတူတဲ့အုပ်စုတစ်ခုကိုပဲရွေးချယ်ပြီးတော့ပြစ်မှတ်ထားပြီးတိုက်ခိုက်မှုတွေတပ်ဖြတ်မှုတွေသူတို့ပေါ်မှာရွေပြီးကျူးလွန်တဲ့အမှုဖြစ်ဖို့လိုအပ်ပါတယ်ဒီလိုမျိုးလှုပ်ဆောင်တဲ့အချိန်မှာဘလို့မျိုးကိစ္စတွေက genocide ဖြစ်တတ်မှတ်လို့ရလဲဆိုလို့ရှင်တော့လူအုပ်စုတစ်မျိုးကိုပဲဥတီထားပြီးတော့တပ်ဖြတ်မှုတွေသူတို့ပေါ်မှာစိတ်ပိုင်းရုပ်ပိုင်းထိခိုက်နစ်နာဖို့အတွက်လှုပ်ဆောင်မှုတွေအဲ့ဒီလူမျိုးဥပဒေရည်ရွယ်ပြီးတော့လူမျိုးထပ်ပြီးတော့မပွားအောင်လှုပ်ဆောင်မှုတွေဒါအပြင်ကလေးတွေကိုအတင်းကျပ်ပြောင်းရွှေ့ခိုင်းတဲ့အရာတွေဒီချက်တွေကျူးလွန်နေဆိုလို့ရှိရင်တော့ genocide မြောက်တယ်လို့ပြောနိုင်ပါတယ်ခုနပြောသွားတဲ့အချက်တွေကတော့ genocide မြောက်တော့ပြုတ်မှုလှုပ်ရက်ရာဇဝတ်မှုများဖြစ်ပါတယ်ဒီနေရာမှာရာဇဝတ်မှုသုံးခုစလုံးကတစ်ခုနဲ့တစ်ခုစင်တူတာလည်းရှိသလိုမတူကွဲပြားလည်းဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံတကာမှာဒါနဲ့ပတ်သက်ပြီးတော့တိုင်ကြားမယ်တရားမျှတမှုဖော်ဆောင်မယ်ဆိုရင်ကိုပြောတဲ့အမှုကဘယ်ရာဇဝတ်မှုအောက်မှာကြာရောက်လဲဘလို့မျိုးအညီတက်နိုင်လဲဆိုတာခွဲခြားသိရှိဖို့လိုအပ်ပါတယ်ကဲဒါဆိုရင် genocide လို့ပြောတဲ့လူမျိုးသုံးသပ်ဖြတ်မှုရယ် war crime လို့ခေါ်တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုဘယ်ဟာတွေတူပြီးဘယ်ဟာတွေကွဲပြားလဲဆိုတာကျွန်တော်တို့ကြည့်ကြည့်အောင်ပထမအဆုံး war crime ဆိုတဲ့ဟာကတော့စစ်ပွဲကာလလက်နက်ကင် prepare ကာလအတွင်းမှာကျူးလွန်တဲ့ပြစ်မှုမျိုးကိုဆိုလိုတာဖြစ်ပါတယ်လက်နက်ကင် prepare ကာလအတွင်းမှာအရသားတွေကိုကာကွယ်ပေးထားတယ်ဖမ်းဆီးရမိတဲ့တုံမန်းတွေကျွန်တော်တို့ဖမ်းဆီးရမိတဲ့လက်နက်ချလာတဲ့သူတွေဓာတ်တွေကိုရာဇဝတ်မှုမကျူးလွန်ဖို့အတွက်အကြမ်းဖက်မှုတွေမလုဆောင်ဖို့အတွက်တားဆီးထားပါတယ်ဒါက war crime ရဲ့အဓိကအချက်ဖြစ်ပါတယ် genocide ကတော့စစ်ပွဲဆိုင်ရာကာလပဲဖြစ်စေစစ်ပွဲမဟုတ်တဲ့ကာလအတွင်းမှာပဲဖြစ်စေအကျုံးဝင်ပါတယ်ခုနလိုမျိုးအရက်သားတွေအားလုံးကိုကာကွယ်ပေးတာမဟုတ်ပါဘူး genocide ရဲ့သဘောတရားအရလူမျိုးတစုယဉ်ကျေးမှုတိုင်းရင်းသားဖြစ်မှုလူမျိုးစုဖြစ်မှုဘာသာရေးမတူညီမှုစတဲ့အုပ်စုတစုပေါ်မှာပြစ်မှတ်ထားပြီးတိုက်ခိုက်မှုဒါကိုပဲတားဆီးတာဖြစ်ပါတယ်အဲ့တော့ဒါကတော့ genocide နဲ့စစ်ပွဲဆိုင်ရာရာဇဝတ်မှု war crime နှစ်ခုကွာခြားမှုဖြစ်ပါတယ်နောက်ထပ်တစ်ခုကိုထပ်ပြီးကြည့်မယ်ဆိုရင်လူသားမျိုးနွယ်တစ်ခုလုံးကိုထိခိုက်တဲ့ရာဇဝတ်မှု crime against humanity ရဲ့ genocide လို့ခေါ်တဲ့လူမျိုးသုံးသပ်ဖြတ်မှုရဲ့ဘာတွေกว่าလဲကျွန်တော်တို့ထပ်ပြီးတော့ကြည့်ကြည့်ပါမယ်နှစ်ခုစလုံးကတော့လူအမြောက်အများကိုတတ်ဖြတ်တာဖြစ်ပါတယ်တစ်ချိန်တည်းမှာတင်သေးစီလိုတဲ့ထိခိုက်နစ်နာစီလိုတဲ့ရည်ရွယ်ချက်နှစ်ခုလုံးပါတာကိုတွေ့ရပါတယ်ဒါပေမဲ့ crime against humanity ဆိုတာ humanity လို့ပြောတဲ့လူသားမျိုးနွယ်အလုံးကိုကျူးလွန်တဲ့အမှုမျိုးဖြစ်ပါတယ်ဘယ်သူမှသူတို့အနေနဲ့ဘာလူမျိုးဘာဘာသာဆိုတာမကြည့်ဘူးအရသားတွေအလုံးကိုဥတီပြီးတော့လှုပ်ဆောင်တာအဲ့ဒီဒေတာမှာရှိတဲ့ဘဒူပဲထိထိဘဒူပဲတေတေဆိုပြီးတော့လှုပ်ဆောင်တာတွေဖြစ်ပါတယ်တပ်ဖြတ်တာချင်းတူပေမဲ့သူတို့ကအရက်သားတွေပြည်သူတွေလူတွေအကုန်လုံးတေစီဆိုတဲ့ယူရချက်နဲ့လှုပ်ဆောင်တဲ့ဟာမျိုးဖြစ်ပါတယ်ဒါဆိုရင်ဂျီနိုဆိုက်ကရောတပ်ဖြတ်တာပါပဲလူဒီကိုကျွန်တော်ဒုက္ခရအောင်လှုပ်တာပါပဲဒါပေမဲ့ဂျီနိုဆိုက်ဆိုတဲ့ဟာရှိသမျှလူတွေအားလုံးထက်စားလို့ရှိရင်အဲ့ဒီလူတွေကြားထဲမှာပြစ်မှတ်ထားလူတွေဘာသာလူမျိုးယဉ်ကျေးမှုတိုင်းရင်းသားဖြစ်မှုလိင်စိတ်ကွဲပြားမှုစတဲ့မတူညီတဲ့အုပ်စုတစုကိုပဲရွေးချယ်ပြီးတော့ပြစ်ခတ်မှုတွေတတ်ဖြတ်မှုတွေနှိပ်စက်မှုတွေလူဥယျာဉ်မတိုးအောင်လှုပ်ဆောင်ချက်ဖြစ်ပါတယ်အခုဆိုရင်အကြမ်းဖက်စစ်အုပ်စုကနေမြန်မာနိုင်ငံရဲ့ဒေသအသီးသီးမှာရွာတွေကိုမီးရှို့လူတွေကိုတတ်ဖြတ်မှုနေတူက
ကျူးလွန်နေတာတွေ့ရပါတယ်။ဒါတွေကြောင့်မလို့လူပေါင်းမြောက်များစွာတေဆုံးမှုတွေရှိတယ်။နှိမ့်ဆက်ညှဉ်းပန်းခံရတဲ့တပ်ဖြတ်ခံထိတယ်။အဲ့ဒီတေဆုံးတဲ့အထဲမှာလဲရွာတရွာထဲမှာရှိတဲ့ရွာသူရွာသားအားလုံးခံရတာပါ။အဲ့ဒီရွာတွင်းမှာဗုဒ္ဓဘာသာလည်းရှိနိုင်တယ်၊ကရင်လည်းရှိနိုင်တယ်၊အစ္စလာမ်လည်းရှိနိုင်တယ်၊မြန်မာလည်းရှိနိုင်တယ်။ရှိသမျှရွာသူရွာသားတွေအားလုံးကအကျန်းဖက်စေအုပ်စုရဲ့ရက်ဆက်ရုပ်မှမှုကြောင့်တပ်ဖြတ်ခံထိတဲ့အစုလိုက်ပြုံလဲတက်ဖြတ်မှုတွေရှိတယ်။ရွာစဉ်အားလုံးမိရှုပ်ခံထိတယ်။ဒါကိုကျွန်တော်တို့ကရာဇဝတ်မှုထုလို့သတ်မှတ်လို့ရပါတယ်။ဒါပေမဲ့အမြည်တက်တဲ့အခါမှာဘသူ့အမတီးချာရွေးချယ်ပြစ်မှတ်ထားတာမဟုတ်ဘဲနဲ့ရွာသူရွာသားအားလုံးကိုထိခိုက်နစ်နာဖို့ရည်ရွယ်တာဖြစ်တဲ့အတွက်ရာဇဝတ်မှုဖြစ်ပေမဲ့ဒါကို crime against humanity လို့ကျွန်တော်တို့ဒီလိုပဲပြောလို့ရပါမယ်။အဲ့ဒါမှမဟုတ်ဘဲနဲ့ရွာထဲကိုဝင်လာတယ်။ကျန်တဲ့လူမျိုး၊ကျန်တဲ့ဘာသာဒါတွေကိုကျွန်တော်တို့ဘာမှမလုပ်ဘူး။ဒါပေမဲ့အဲ့ဒီမှာ Christian တွေကိုပဲရွေးချယ်ပြီးတော့ဖမ်းဆီးတာ။ Christian ဘာသာကိုးကွယ်တဲ့သူတွေကိုပဲဖမ်းဆီးပြီးတော့တပ်ဖြတ်တာ။ Christian ဘာသာနဲ့သက်ဆိုင်တဲ့ဘာသာရေးအဆောက်အဦတွေ၊ရှင်ကျေးမှုအမွေနှစ်တွေဒါတွေပဲရွေးချယ်ပြီးတော့လှုပ်ဆောင်တယ်။ဒီလိုမျိုးလှုပ်ဆောင်မှုကတရားတွေမကဘဲနဲ့နောက်ထပ်ရွာစဉ်ရွာစဉ်တိုင်းမှာခရစ်ယာန်ဘာသာကိုးကွယ်တဲ့လူတွေကိုပဲလှုပ်ဆောင်နေဆိုရင်တော့ဒါကအုပ်စုတစုပေါ်မှာဥတည်ပြီးတော့ယူရချက်လှုပ်ဆောင်တာဖြစ်ပါတယ်။ဒါဆိုရင်တော့ဂျီနိုဆိုက်မြောက်ပြီလားဆိုတဲ့အချက်ကိုကျွန်တော်စဉ်းစားရပါတော့မယ်။ဒါကတော့တာမန်တရားဥပဒေမပါဘဲနဲ့လူအများနားလည်အောင်ပြောကြတာဖြစ်ပါတယ်။ဒီလိုမျိုးပြောကြမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့သဘောပေါက်နိုင်မယ်လို့ယူဆပါတယ်။ဂျီနိုဆိုက်လူမျိုးသုံးသပ်ဖြတ်မှုဟာရာဇဝတ်မှုဖြစ်တဲ့အတွက်နိုင်ငံတကာဥပဒေတွေမှာလည်းဒါကိုမကျူးလွန်မှုကာကွယ်ပေးထားပါတယ်။ Genocide Convention လို့အမည်တွင်တဲ့လူမျိုးတုံးတပ်ဖြတ်မှုကာကွယ်တားဆီးရေးနိုင်ငံတကာစာချုပ်ရှိပါတယ်။ဒါကိုလည်းမြန်မာနိုင်ငံကလက်မှတ်ရေးထိုးထားပြီးသားဖြစ်ပါတယ်။ဒါအတွက်ကြောင့်မို့လို့လူမျိုးတုံးတပ်ဖြတ်မှုအထူးသဖြင့်ရိုဟင်ဂျာတွေပေါ်မှာလူမျိုးတုံးတပ်ဖြတ်မှုကြီးကျူးလွန်ပါတယ်ဆိုတဲ့ဆွဆွဲချက်နဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုထားတဲ့အမှုက International Court of Justice အပြည်ပြည်ဆိုင်ရာတရားရုံးမှာအခုချိန်ထိအမှုရင်ဆိုင်နေရဆဲဖြစ်ပါတယ်ဒီလိုမျိုးကိစ္စတွေကိုကျွန်တော်တို့ကျူးလွန်မှုရှိမရှိဒါတွေကိုစုံစမ်းစစ်ဆေးနေဆဲကာလဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါနဲ့ပတ်သက်ပြီးတော့ကျူးလွန်နေဆိုတဲ့အချက်လက်တွေတက်တွေအထောက်ထားတွေအစိုးရခံစားတွေအများကြီးရှိပါတယ်အထူးသဖြင့်ရိုဟင်ဂျာတွေပေါ်မှာကျူးလွန်ခဲ့တယ်ဆိုတဲ့အချက်လက်တော်တော်များများကGenocide နဲ့ပတ်သက်ပြီးတော့ကျူးလွန်ပါတယ်ဆိုတဲ့အထောက်အထားတွေအများကြီးဖြစ်ပါတယ်။ရွာတွေထဲမှာမှရိုဟင်ဂျာတွေနေတဲ့ရွာတွေကိုဥတီထားပြီးနေမြေရှင်းလင်းဆိုတဲ့ခေါင်းစဉ်အောက်မှာမိရှုဖျက်ဆီးမှုတွေရိုဟင်ဂျာတွေကိုရွေးချယ်ပြီးတော့တပ်ဖြတ်မှုတွေရိုဟင်ဂျာအမျိုးသမီးပေါ်မှာလိင်မိုင်းဆိုင်ရာစော်ကားမှုတွေရှိတယ်ဆိုတဲ့အထောက်အထားတွေအများကြီးရရှိထားတာရှိပါတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ICJ တရားရုံးရဲ့ဆုံးဖြတ်မှုမှာအမှန်တရားပေါ်ပေါက်ဖို့အတွက်ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့ဂတိစကားပေးထားပြီးသားဖြစ်တယ်လို့လိုအပ်တဲ့အချက်လက်တွေကိုပံ့ပိုးကူညီမယ်ဆိုပြီးတော့ဆုံးဖြတ်ထားပါတယ်။ဂျီနိုဆိုက်မြောက်လားမမြောက်လားဆိုတဲ့ကိစ္စကို ICJ ကဆုံးဖြတ်တဲ့အခါမှာကျွန်တော်တို့အနေနဲ့ဒါကိုလေးစားပြီးတော့ပူးပေါင်းဆောင်ရွက်ပါမယ်ဆိုတာလည်းပြောကြားထားပြီးသားဖြစ်ပါတယ်။အဲ့တော့အခုကာလမှာအကျန်းဖက်စေအုပ်စုအနေနဲ့နိုင်ငံတကာရာဇဝတ်မှုတွေအားလုံးကိုကျူးလွန်နေတာဖြစ်ပါတယ်ချိုးဖောက်နေတာဖြစ်ပါတယ်ဒီလိုမျိုးကိစ္စအတွက်ချိုးဖောက်ခံရတဲ့လူတိုင်းလူတိုင်းတယောက်စီတယောက်စီတိုင်းကတရားမျှတမှုဖော်ဆောင်တဲ့နေရာမှာအကျိုးခံစား권ရရှိရမှာဖြစ်ပါတယ်ကျူးလွန်တဲ့အကျန်းဖက်စစ်အုပ်စုအနေနဲ့တာဝန်ရှိဆုံးသူကနေစပြီးတော့တာဝန်ရှိတဲ့လူတွေအားလုံးကတရားမျှတမှုဖော်ဆောင်တဲ့အခါမှာထိုက်တဲ့စီရင်မှုတွေရရှိဖို့အတွက်အရေးကြီးပါတယ်။ဒါတွေမရှိခဲ့တဲ့အတွက်မြန်မာနိုင်ငံအတွင်းမှာအခုလိုမျိုးရာဇဝတ်မှုတွေကိုလက်ရဲဆက်ရဲကျွန်တော်တို့ကျူးလွန်နိုင်တဲ့အလေအထပေါ်ပေါက်ခဲ့တာပါ။တရားဥပဒေကိုဘယ်သူမှမတိုင်ကြားဘဲနဲ့ဖြစ်သမျှအကုန်လုံးကျွန်တော်တို့ခေါင်းငုတ်ခံရတဲ့ culture of impunity အပြစ်ရှိတဲ့သူကအပြစ်ကနေကင်းလွတ်တဲ့ယဉ်ကျေးမှုရအမြင့်တွယ်နေတာဖြစ်ပါတယ်။အနာဂတ်ပြည်သူတွေအတွက်မှန်ကန်တဲ့တရားဥပဒေတွေရှိပြီးတော့အားကိုးရတဲ့တရားစီရင်မှုရှိဖို့အတွက်အခုလက်ရှိဆက်လက်ကျင့်သုံးနေတဲ့
culture of impunity အပြစ်ရှိတဲ့သူကအပြစ်ကကင်းလွန်နေတဲ့အလေအထယူဝိုင်းဝန်းဖယ်ရှားပြီးတော့စစ်မှန်တဲ့တရားဥပဒေတိကျတဲ့တရားစီမံပေါ်ပေါက်သွားအောင်ဝိုင်းဝန်းစူးစမ်းကြဖို့အတွက်တိုက်တွန်းလိုပါတယ်ခင်ဗျာ